မင်္ဂလာပါခင်ဗျရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါမယ်ကမ္ဘာဒုတိယအကြီးဆုံးဖက်ရှင်အထည်တွေရောက်ချနေတဲ့ H&M Company ကမြန်မာနိုင်ငံကနေထွက်ခွာมาဖြစ်တယ်လို့တရားဝင်ကြေညာလိုက်ပါတယ်ရန်ကုန်နဲ့မန္တလေးရွှေဈေးကွက်မှာအခောက်ရွှေတစ်ချပ်သွားကိုဝေချက်39သိန်းနီးပါးအထိစံချိန်တင်မြင့်တက်ခဲ့ပြီမယ်ဝယ်တဲ့သူအလုံးများပြားမှုကြောင့်ရွှေဆိုင်နဲ့ရွှေကုန်တွေတွေကအခောက်ရွှေအတုံးတွေကိုအရောက်ပိတ်လိုက်ကြတယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတင်ကတော့ကမ္ဘာဒုတိယအကြီးဆုံးဖက်ရှင်အထည်တွေရောင်းချနေတဲ့ H&M Company ဟာမြန်မာနိုင်ငံကနေသူ့ရဲ့လုပ်ငန်းတွေကိုတဖြည်းဖြည်းထွက်ခွာมาဖြစ်တယ်လို့ဩဂုတ်လ18ရက်နေ့မှာ Writer သတင်းဌာနကိုတရားဝင်ပြောဆိုကြေညာလိုက်ပါတယ်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကအာဏာယူထားတဲ့အချိန်အထည်ချုပ်စက်ရုံတွေမှာကျူးလွန်ဖြစ်ပွားနေတဲ့အလို့သမားအခွင့်အရေးချိုးဖောက်တာတွေခေါင်းမုံဖြတ်မှုတွေနဲ့ဖိနှိပ်မှုတွေကြောင့် H&M ဟာမြန်မာနိုင်ငံကနေထွက်ခွာဖို့ဆုံးဖြတ်လိုက်တာဖြစ်တယ်လို့လည်းဆိုထားပါတယ်လက်ရှိမှာလေအလို့သမားခွင့်ရေးချိုးဖောက်မှုအခု20ကိုစုံစမ်းနေတယ်လို့ H&M Company ဟာမြန်မာနိုင်ငံကနေထွက်ခွာမဲ့နောက်ဆုံး fashion အထည်လုပ်ငန်းအမှတ်စိတ်ဖြစ်လာပြီအရှိမာတော့နာမည်ကြီး Zara Company အပါအဝင်နိုင်ငံခြား Company ကြီးတွေဟာမြန်မာနိုင်ငံကနေအသေးသေးထွက်ခွာခဲ့ကြပြီဖြစ်ပါတယ်လက်ရှိ H&M Company အနေနဲ့လေတေချာစဉ်းစားပြီးမှမြန်မာနိုင်ငံကနေဖြည်းဖြည်းချင်းထွက်ခွာဖို့ဆုံးဖြတ်ချက်ကိုချမှတ်လိုက်တာဖြစ်ပြီးမြန်မာနိုင်ငံကနောက်ဆုံးဖြစ်ပေါ်တိုးတက်မှုတွေကိုလည်းအနီးကပ်စောင့်ကြည့်နေပါတယ်လို့H&M Company ကနေ Riders သတင်းဌာနကိုပြောထားပါတယ်ခင်ဗျဒီတစ်ခါရန်ကုန်နဲ့မန္တလေးရွှေဈေးကွက်မှာအခောက်ရွှေတစ်ချပ်သားကိုငွေကျပ်39သိန်းနီးပါးအထိစံချိန်တင်မြင့်တက်ခဲ့ပြီမယ်ဝယ်တဲ့သူအလုံးများပြားမှုကြောင့်ရွှေဆိုင်နဲ့ရွှေကုန်တွေကအခောက်ရွှေအတုံးတွေကိုအယောင်ပိတ်လိုက်ကြတယ်လို့ရွှေဈေးကွက်အတွင်းကနေစုံစမ်းသိရှိရပါတယ်ဩဂုတ်လ18ရက်နေ့ဖြစ်တဲ့မနေ့ကပြည်တွင်းရွှေဈေးကွက်မှာအခောက်ရွှေတစ်ချပ်သားကို38သိန်း8000ကျပ်အထိဈေးနှုန်းမြင့်တက်ခဲ့တာတော့ရွှေဆိုင်နဲ့ရွှေကုန်တွေစီကနေဝယ်တဲ့သူတွေအယံများလာတဲ့အတွက်ရွှေအထည်တွေသာဆက်ရောင်းပေးပြီးတော့အခောက်ရွှေအတုံးတွေကိုအယောင်ပိတ်လိုက်ရတယ်လို့ဆိုပါတယ်အဲ့ဒီလိုဝယ်တဲ့သူတွေဟာလည်းမီလင်းရွှေရော့အထည်တွေပါဝယ်လာနေကြတာဖြစ်ပြီးအဓိကကြက်ငွေတန်ဖိုးကျမှာကြောင့်ရွှေကိုဇက်တိုက်ဝယ်နေကြတဲ့သဘောမျိုးဖြစ်တယ်လို့ရွှေအထည်ကတော့ဆိုင်တွေမှာဝယ်လို့ရပေမဲ့ရွှေအတုံးနဲ့အခောက်ရွှေအတုံးကတော့အယောင်ပိတ်ထားကြတယ်လို့ရန်ကုန်ရွှေဆိုင်ပိုင်ရှင်တဦးကပြောထားပါတယ်လက်တလုံးကမ္ဘာရွှေဈေးကွက်မှာရွှေတအောင်စကိုအမေရိကန်ဒေါ်လာ1889အထိဈေးနှုန်းအမြင့်ဆုံးထိုးကျနေပြီမဲ့မြမရွှေဈေးကတော့ဒေါ်လာတန်ဖိုးမြင့်တက်နေတာကြောင့်ဈေးလိုက်မကျတဲ့အပြင်အမြင့်ဆုံးကိုစံချိန်တင်ထိုးတက်နေတယ်လို့သိရပါတယ်လက်တလုံးဈေးကွက်အတွင်းမှာဒေါ်လာဈေးဟာအမေရိကန်ဒေါ်လာကို3830ကျပ်နဲ့ရွှေဈေးနှုန်းကအခောက်ရွှေတစ်ချပ်သားကို39သိန်းနီးပါးဈေးပေါက်နေပြီဈေးနှုန်းတွေဟာဆက်လက်မြင့်တက်နိုင်ပွဲရှိနေတယ်လို့လဲဈေးကွက်ကျွမ်းကျင်သူရွှေကုန်တွေနဲ့ဒေါ်လာဝယ်ရောင်းတွေကခံမှန်းပြောဆိုထားကြပါတယ်ခင်ဗျအခုတခါရှမ်းပြည်နယ်ကတရင်ကိုကြည့်အောင်ပါရှမ်းပြည်နယ်မြောက်ပိုင်းတအောင်ပြည်နယ်တမဟာငါးစစ်တွေသားကုတ်ခိုင်မြို့နယ်မိုင်းယူကျေးရွာနီးမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ TNL တပ်ကြားတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တယ်လို့ TNL သတင်းနဲ့ပြန်ကြားရေးဌာနစီကနေသိရပါတယ်ဩဂုတ်လ18ရက်နေ့မော်လယ်ပိုင်းကမယုံကျေးရွာဘက်ကိုအင်အားအလုံးရင်းနဲ့စစ်ကြောင်းထိုးလာတဲ့အချမ်းဖက်စစ်ကောင်စီရဲ့ခက်လာရ45စစ်ကြောင်းကိုတောင်မျိုးသားလွမြောက်ရေးတပ်မတော် TNL တပ်မဟာ1တရင်86ကနေခုခံတိုက်ခိုက်ရမှာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲ့နမကအခြေစိုက်13တပ်ကနေလဲလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ကူပေးခဲ့တာတွေရှိခဲ့တယ်လို့ဆိုပါတယ်အချမ်းဖက်စစ်ကောင်စီတပ်နဲ့ TNL တပ်ကြားဇူလိုင်လ23ရက်နေ့ကနေဩဂုတ်လ18ရက်နေ့အထိတိုက်ပွဲပေါင်း73ကြိမ်ဖြစ်ပွားခဲ့ပြီးတော့အဲ့ဒီတိုက်ပွဲတွေအတွင်းအချမ်းဖက်စစ်ကောင်စီတပ်ကမဆိုင်တဲ့အယက်သားပြည်သူတွေကိုဖမ်းဆီးတပ်ဖြတ်မှုတွေလည်းရှိခဲ့တယ်လို့ DNL သတင်းနဲ့ပြန်ကြားရေးဌာနကနေထုတ်ပြန်ထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းကသတင်းနေနဲ့စကိုင်းတိုင်းဗုဒ္ဓလင်မြို့ပေါ်ကထွေအုပ်ရုံစူပေါင်းရုံနဲ့ကဏီမြို့နယ်နွားချန်ကုန်းကျေးရွာအတွင်းမှာပြည်သူပိုင်ပစ္စည်းတွေကိုခိုးယူဖျက်ဆီးနေတဲ့အချမ်းဖက်စစ်ကောင်စီတပ်သားတွေကိုဒေါ်လန်ရင်အင်အားစုတွေကနေ drone တွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့တောင်တမန်လေကြောင်းစစ်စင်ရေးအဖွဲ့ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ်တက်ကိုပြောပါတယ်ဩဂုတ်လ18ရက်နေ့ညနေ3နာရီလောက်မှာဗုဒ္ဓလင်မြို့ပေါ်ကအကျန်းဖတ်စစ်ကောင်စီလက်အောက်ခံထွေအုပ်ရုံကို drone နဲ့ပုံသီး3လုံးစူပေါင်းရုံနဲ့ကိုပုံသီး3လုံးကျဲချတိုက်ခိုက်ခဲ့တဲ့အပြင်ကဏီမြို့နယ်နွားချန်ကုန်းကျေးရွာကပြည်သူပိုင်ပစ္စည်းတွေကိုခိုးယူလွတ်ရက်နေတဲ့အကျန်းဖတ်စစ်ကောင်စီတပ်စစ်ကြောင်းကိုလည်း Facewing drone တွေနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်တိုက်ခိုက်မှုအတွင်းအကျန်းဖတ်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုအခြေအနေကိုဆက်လက်စုံစမ်းနေပြီတိုက်ခိုက်မှုတွေကိုတော့တော်လိုင်းရင်အင်အားစု18ဖွဲ့နဲ့မဟာမိတ်ပူးပေါင်းတပ်တွေကနေဝိုင်းဝန်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့
တောင်းနမန်လေကျောက်ဆစ်စင်ရေးအဖွဲ့ရဲ့တာဝန်ရှိသူတူဦးစီးကနေသိရပါတယ်ခင်ဗျာအခုတခါဂင်းနီပြည်နယ်ဖရုဆုံမြို့နယ်ထီတော်ကူကျေးရွာကတနာချင်းမေတော်ခရိယံဖျားရှိခိုးကျောင်းကိုအကျန်းဖတ်စစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ဖျားကျောင်းပျက်စီးသွားရပြီးစည်ရေးပြတ်မှတ်မဟုတ်တဲ့ဘာသာရေးအဆောက်အုံကိုအကျန်းဖတ်စစ်တပ်ကတိုက်ခိုက်သွားတာဖြစ်တယ်လို့ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးဌာနကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်အဲ့ဒီလိုဘာသာရေးအဆောက်အုံခရိယံဖျားကျောင်းကိုဩဂုတ12ရက်နေ့ည8နာရီလောက်မှာအကျန်းဖတ်စစ်တပ်ကရည်ရွယ်ချက်ရှိရှိတိုက်လေရင်နဲ့ဘုံကျဲသွားတာဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာဖျားကျောင်းအဆောက်အဦးအပြင်ဖျားကျောင်းဝန်အတွင်မှာရှိတဲ့အခြားအဆောက်အဦးတွေပါထိကိုက်ပျက်စီးသွားရတယ်ဆိုပါတယ်လက်ရှိမှာလဲဖရူဆိုမျိုးနဲ့အတွင်စည်ရေးတင်မာနေပြီးအချိန်မြွေးထိတွေ့တိုက်ပွဲတွေဖြစ်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့ဒီမော့ဆိုဖရူဆိုလမ်းမကြီးတစ်လျှောက်ဖြတ်တန်းသွားလာခြင်းမပြုလုပ်ကြဖို့ကိုပါ KNDF ဗဟိုသတင်းနဲ့ပြန်ကြားရေးဌာနကနေအသိပေးထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ